Mình vào bà sẽ chắc thử thì vì xin xem mà cho lại bà sẽ thì xin xem hả sôi nó kể kể thì vô yên khuyên thả rẻ xa rì chỗ gà anh nhẹ chú ý vô yên phụ thả rẻ xa rì vô thật ra bì nhì đạp sẽ bà rẻ cú sôi nó chú mà xung nhanh này ở đu nó mong tu rùa bà vệ thật ra bì đó mà sẽ bà rẻ không nhá. Okay, welcome here. But I'm not sure you're this way. Come on, who won't do name Masumia Mingalava? Okay, Mingalava, come here. You're going to need that you think I know you're not going to see Mingala yet. The Pidu and ah, and what I want you to do, Lamasa de Wingi, you're trying to move out and think I know you're not going to be the little dog who's level power and all quite be. And Yama City and all Luna say ah, a danger Pesha can be semi happy Pesha can get down. အိယာမနေတိုင်းတော့လူများကအင်္ဂနောတိုင်မင်ငါယုံသမရယုံတို့စာတင်တာအကျောင်းကြံကြားခဲ့တော်လေယခုတတိုင်အိယာမမိသားစုများနဲ့တိုင်မင်ချင်းမရှိပဲမိမိသဘောဖြင့်လှုပ်ဆောင်နေတာကိုနိုင်ငံတော်တိုင်မင်ငါမေစုသမရကြီးတို့သိရှိနိုင်ရန်နှင့်နေမီကွင်းစင်စစ်ပြပါရန်တိုင်ကြားအပါတည်ဟိဆိုပြီးရေးလာပါတယ်ခင်ဗျာ ကျမစီမာတော့မိမိတာကရီနဲ့ပထမဆုံးစာလေးပေါ်တော့သူကတော့ကိုအောင်မြင့်စောဆိုတဲ့အကောင်ကပါမိမိတာကရီအရန်များနေပါတယ်ဗျာတဲ့ကျွန်တော်တိုင်လည်းမဟုတ်ပါဘူးမိမိတာမဖက်ဖြစ်လို့ဆိုပြီးတော့မှန်မှန်ချဲတာယူနစ်တွေပို့ထည့်ထားပါတယ်တဲ့3000လောက်ကြတယ်ဆိုရင်3000ကျော်လောက်ဖြစ်ပါတယ်တစ်ခါဆိုတဲ့ထောင်းနဲ့ကျွန်တော်အိမ်ကိုမျက်စိလဲတာလားမသိပါဘူးကျွန်တော်တို့အိမ်မှာဆိုရင်အေဗွန်လည်းမ
body နဲ့သူကပြပို့ထားတဲ့စာလေးပါရှင့်ဟုတ်ကဲ့ပါခင်ဗျာကျွန်တော်စီမှာတော့အောင်မြင့်မြတ်ဆိုတဲ့အကောင့်ပါဒါကတော့မလေးရှားနိုင်ငံကနေပြီးတော့ပြပို့လာတာပါမလေးရှားရောက်ရွှေပြောင်းလူသမားများများစုဒုက္ခရောက်နေကြတယ်ဆိုတာနိုင်ငံတော်သမားကြီးနဲ့အမေတော်အောင်ဆန်းစုကြည်သိသိကြပါတယ်တဲ့မလေးရှားမှာဒုက္ခရောက်နေတဲ့လူသမားတွေရှိတယ်ပေါ့လေနိုင်ငံပေါင်းစုံကရွှေပြောင်းလူသမားများပြားမြန်မာနိုင်ငံသူပြန်ခေါ်နေတယ်ပြန်ရောက်နေတယ်ဒါပေမဲ့မလေးရောက်ရွှေပြောင်းလူသမားများပြားဦးမဲ့အိမ်မဲ့ရွှေပြောင်းနေကိုဝင်းတဲ့ဒီဖြားနာသူတွေမလေးရှားမှာဒုက္ခလှလှတွေ့နေရပါတယ်တဲ့အားလုံးသောရွှေပြောင်းလူလူကြီးဟာအစိုးရရဲ့အမိန့်ကိုညှင်းညူရင်းနဲ့ပဲစောင့်စားနေကြပါတယ်ဒီနေ့တဲ့နေ့စောင့်မျှော်ရင်းနဲ့ပဲကျွန်တော်တို့ပြည်သူတွေဒီနိုင်ငံမှာပဲပိတ်မိပြီးအသေးခံကြရတော့မှလားဆိုတာမတွေးဝင်စရာပါပဲအားလုံးသောမလေးရောက်ရွှေပြောင်းလူသမားအများစုဟာကိုဗစ် -19 တဲ့အစာငတ်မှာကိုပိုပြီးတွေးကြောက်နေကြရပါတယ်။ဘာကြောင့်လဲဆိုရင်လူမျိုးခြားနိုင်ငံမှာဆိုတာတဲ့ဘာသာခြားတဲ့နိုင်ငံဖြစ်နေတဲ့အတွက်ကျွန်တော်တို့အတွက်အကူအညီတောင်းဖို့အရန်ခက်ခဲပါတယ်။ကို့အမိမြန်မာတော်တကယ်မရှိရင်စားဖို့အရန်ခက်ခဲတဲ့ဟာကိုမလေးရှားရောက်ရွှေပြောင်းလူသမားတယောက်အနေနဲ့မလေးရောက်ရွှေမြန်မာအားလုံးကိုအမြန်ဆုံးပေါ်ဆောင်ပေးပါရန်ဆိုပြီးတော့ကြီးထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ကျွန်မစီမှာတော့အစိုးသူအကောင်မှာသူကတော့ကိုမောင်သူနဲ့မဆုမြတ်ရေမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါရှင်။ကျွန်တော်ပြောချင်တာပါတဲ့ငင်းချံမြို့အမှန်6ရက်ွယ်နိုဘယ်ကျောင်းမြောက်ဖယ်လမ်းမှာတဲ့မိုးမငါဆိုင်ဟာတဲ့လမ်းပေါ်ကို3ပုံ2ပုံရောက်ရှိနေပါတယ်။နောက်ပြီးတော့အပင်ဆိုင်ချန်ခတ်ထားပါသေးတယ်။အဲ့ဒီချန်ရှိမှလည်းတဲ့ထင်းတွေပုံထားပါလေတဲ့လမ်းထောင်မှာဖြစ်ပါတယ်။ဒီအတိဖြစ်လို့မိတာကားရေအဝဲထွက်ကောင်းစီရင်ရှင်းလင်းပေးပါရင်ကျေးဇူးပြုပြီးတော့စီပင်သားရရင်တိအောင်ဖက်ပြပေးပါတဲ့ဒါကတော့အင်းချံမြို့ရဲ့စီပင်သားရတိအောင်ပေါ့နော်ဒီဟာကတော့နိုဘယ်ကျောင်းရောက်ဖက်လမ်းမှာရှိလမ်းတောင်မှာရှိတဲ့မွန်ငါဆိုင်ဟာပေါ့နော်လမ်းပေါ်ကိုကြည့်ကြော်ထားတဲ့အကြောင်းလေးဤသားလာတာပါရှင့်ဟုတ်ကဲ့ပါကျွန်တော်စီမှာတော့ကျော်မိုးအကောက်ပါကလေးမြို့ကဖြစ်ပါတယ်မလေးရှားကနေပြီးကလေးမြို့ရောက်သွားတာပေါ့နော်ကလေးနဲ့တဲ့ကလေးဝကားလမ်းကိုပြုပြင်ပေးစီကြပါတယ်အဲအထူးသဖြင့်သူဟာအထူးသဖြင့်နေများတယ်အထူးသဖြင့်ကလေးမျိုးနဲ့တဲ့ကွန်ပျူတာကျောင်းသားတရားကတော့အဆိုးဆုံးဖြစ်နေပါတယ်ဒီတရားအလေကောင်မှာပဲဆိုင်ကယ်ကြီးညက်တာတို့ဆိုင်ကယ်ကြီးသွားမရတော့တာတို့ဒါမျိုးတွေဖြစ်နေတယ်ပေါ့လေဒီကွန်ပျူတာကျောင်းသားကတရားတွေမဟုတ်ပဲနဲ့တခြားဒီလမ်းကတရားတွေတော်တော်များမကောင်းပါဘူးတဲ့အဲ့တော့လမ်းမကောင်းတာကွင်းသွားလို့ရပါသေးတယ်တဲ့တရားမကောင်းတာကြတော့ခုံပြန်ကြော်လွားပြီးသွားလို့မရပါဘူးတဲ့အမြန်ဆုံးကလေးမျိုးနဲ့ကလေးဝလမ်းနေတံတားတွေကိုကြည့်ရှုပြီးတော့စစ်ဆေးပြီးတော့ပြင်ဆင်ပေးနိုင်ပါရန်သာရေးသားပြပလိုက်ရပါသည်ဆိုပြီးရေးလာပါတယ်ခင်ဗျာဟုတ်ကဲ့ဆွေမစီမာတော့ ERV တိုင်းလေးမျက်နှာမျိုးနယ်ဘက်ကိုရောက်သွားပါတယ်သူကတော့ရဲချက်အကောင့်ကပြပလာတာပါ ERV တိုင်းလေးမျက်နှာမျိုးနယ်လဟာကြီးအုပ်စုကျဲစာအင်းရွာကပါတဲ့ကျွန်တော်တို့ရွာမှာအခုဆိုရင်နွားမွေးမြူရေးတောင်သူများဟာအတော်လေးကိုဒုက္ခရောက်နေရပါတယ်။မိဘဘိုးဘွားတွေလက်ထက်ထဲကနွားများစားသုံးစားတဲ့
ပါပေါ့เนาะအခုဆိုရင်စေတွေပြန်မိတွေရှုတယ်တရားမြေချက်ဆိုင်တဲ့အပြင်နဲ့တစ်နေ့တစ်နေ့ပို့ပို့ပြီးတော့ဆိုရလာပါတယ်အခုဆိုရင်နောင်များအရှင်းလှမ်းစရာစားစရာမရှိတော့အောင်ကိုဒုက္ခရောက်နေပါတယ်တပါးဆိုင်ပြုတ်လို့နောင်များလှမ်းစရာမရှိတဲ့အပြင်ပေါ့เนาะတပါးများရိတ်သိမ်းပြီးတော့လဲစေတွေပြန်မိတွေရှုနေလုံနေကြတာနောင်သမားတွေကတော်တော်လေးကိုဒုက္ခရောက်နေရပါတယ်အဲဆိုနောင်တွေဆိုစေပြန်ထားတဲ့ရက
ပြပေးပါ ဆို ပြီးတော့ တောင်းဆိုထားတာ ပါရှင် ဟုတ်ကဲ့ပါ ကျွန်တော်တို့ အစီအစဉ်ရယ် ဖျက်ပြပေးလိုက်ပါတယ် ဟုတ်ကဲ့ပါ ဒီမှာတော့ no-name အကောက်ပါ တရားဝိတိုင်းတွင်က တဲ့ မြို့တိုင်း ရွာတိုင်း မှာ နှလုံးတီများကို လွတ်လပ်စွာ ရောင်းချနေကြပါတယ် တဲ့ မြန်မာနိုင်ငံနဲ့ နှလုံးတီ ပြဿနာပေါ့နော် ရဲအဖွဲ့ကလည်း တဲ့ မသိသလိုနေကြပါတယ် ဤသူတွေကလည်း အလုံးမှာစိတ်မရှိတော့ဘဲနဲ့ ၎င်းတီမှာပဲ တရားရသွားထို 200ရသွားထို့နဲ့ ဒုက္ခကြီးအကြီးကျယ်ရောက်နေကြပါတယ် နှလုံးတိုင်းများကို အချိန်မီ အေးအေးယူပေးကြပါယံ ဒီပီမတ်စင် ပြောကြားပေးပါယံ မြတ်တာရက်ခံအပ်ပါသည်ခင်ဗျာ ကျေးဇူးတင်ပါတယ် အကူနဲ့အမားတဲ့ ဟုတ်ကဲ့ပါ ဆွေးနွေးစီမှာလည်း နောက်ထပ်မီတာနဲ့ပတ်သက်တဲ့စာလေးတစ်စာမှာပဲ သူ့ရဲ့ အကောင့်နံပါတ်ကတော့ ကြော့မောင်မောင်ဆိုတဲ့ အကောင့်ကပါ မင်္ဂလာပါကိုမတုနဲ့မဆုမြတ်ကြီးတဲ့ရခင်လာတွေကမီတာကတောင်းနှစ်ထောင်တောင်းသုံးထောင်ကြာနေတာကနေတဲ့အခုလာ9000ကျော်တောင်ကြာပါတယ်အိမ်တိုင်းလိုလိုဖြစ်နေတာပါထပ်ထွေဒီဘီကပြောပြပါအောင်လို့အကြည့်စုတင်ပါတယ်ဟုတ်ပါတယ်ဒီကတော့မီတာကနဲ့ပတ်သက်တဲ့စာရင်းအများကြီးလာနေပါတယ်ရှင့်ဟုတ်ကဲ့ပါဒီမှာလဲအန်နုံးအကောက်ပါပဲခင်ဗျာကိုမတုနဲ့မဆုမြတ်မင်္ဂလာပါဗျာတဲ့ကျွန်တော်အကောက်က
များပြားလာနေတာကိုမြင်တွေ့နေရပါတယ်တဲ့လူငယ်လူရယ်လေးတွေအပြုမြင်တတ်တယ်ဆိုသလိုငွေရကျော်များဖြစ်ပေါ်လာနိုင်စေပါတယ်တို့အတွက်ကြောင့်နိုင်ငံတော်အကြီးအကဲများနဲ့သခိုင်းတိုင်းဝန်ကြီးချုပ်တို့သိရှိပြီးအချိန်မီတားဆီးပေးနိုင်ပါရန်ဖတ်ကြားပေးပါခင်ဗျာတဲ့ဟုတ်ကဲ့ပါဖတ်ကြားပေးလိုက်ပါပြီခင်ဗျာโอเคဒီမှာတော့နောက်တစ်ဆောင်ကတစ်တော်ဦးစီးဌာနကိုသိစေချင်လို့ဆိုပြီးတော့ပြပို့ထားတဲ့စာလေးပါပြောတော့ချမ်းမြေပါစေဆိုတဲ့အကောင့်ကပါချက်မန္တလေးတိုင်းဒေသကြီးမိထီလာခရိုင်တာစီမြို့အမှတ်တ5စုတို့ချက်ရက်ွက်မှာရှိတယ်တဲ့တစ္ဆက်တစ်ခုအားတဲ့တရားမဝင်တင်းမျိုးကိုဖွင့်စိတ်နေပါတယ်တဲ့မြို့နယ်တစ်တော်ဦးစီးဌာနကိုပေးခံထားလေသလားစစ်ဆေးတာတော့တစ်ချိန်တစ်ခါမှမရှိပါဘူးတဲ့သက်ဆိုင်ရာတိုင်းဒေသကြီးတတော်ဦးစီးဌာနမှာသိစေချင်ပါတယ်တဲ့ဖတ်ကြားပေးပါ DVB ရဲ့ကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ဖတ်ပြပေးလိုက်ပါတယ်အခုလဲကျွန်တော်တို့ဒုံနေအကောင့်မှာပဲခင်ဗျာဒီအကောင့်အမည်ပေါ်ပြပေးစီချင်ပါဦးခင်ဗျာပြောချင်တဲ့အကြောင်းကတော့ယခုနှစ်2020ဇန်နဝါရီလမှယခုမေလအထိနိုင်ငံတော်မှချီးမြှင့်သည့်တက်ကြီးထောက်ပံ့ငွေများတန်လီမြို့နယ်ထမလုံလက်ရဲစံမြအရာယူကြီးရွာများရှိတကြီးအဖိုးပွားများမရရှိသေးပါသဖြင့်နဲ့မသေးခင်အသုံးပြုသွားနိုင်ရန်လူတန်းနိုင်ရန်အတွက်သက်ဆိုင်ရာမှကူညီပေးပါရန်အဖိုးပွားများကိုစားတော်တူ DVR အကူအညီတောင်းခံအပ်ပါသည်တဲ့ကျေးဇူးတင်ပါတယ်ခင်ဗျာတဲ့အဖိုးပွားတွေကိုစီစဉ်ပေးလိုက်နိုင်ပါရန်ပေါ့နော်ကြည်လာပါတယ်ခင်ဗျာဟုတ်ကဲ့သူများစီမှာလည်းအကောင့်အမည်မပေါ်ပြပါနဲ့ဆိုရဲနိုးနေအကောင့်ကပါပဲသူကတော့မိထီလာမျိုးပါပါအခုမိထီလာမျိုးတဲ့အောင်ဆန်းရက်ကျွာကရက်ွက်မှာတဲ့ဦးချိုဆရာမတယောက်ကကျူရှင်တင်ပြီးတော့လူစုလူဝေးဖြစ်အောင်ပြုတ်နေပါတယ်အခုလိုခေတ်ကာလမှာတဲ့အခုလိုကျူရှင်တင်နေခြင်းကိုမိချီလာမြို့သက်ဆိုင်ရာလူကြီးမင်းတွေကတားဆီးပေးကြပါတဲ့အရင်နာချင်းတွေကလည်းလူမုံမှဆိုလို့တဲ့ရင်ကုန်နှုတ်ပိတ်နေကြပါတယ်တင်တာကလည်းဘာအပွဲမှမပါပါဘူးတဲ့ကြားရမြင်ရတာအဆင်မပြေပါဘူးတင်တဲ့ဆရာမကမိချီလာ TTC တောင်းပါပါတဲ့ဒီစာလေးကိုမြို့နယ်ဆိုင်ရာလူကြီးမင်းများသိအောင်ဖပြပေးပါတဲ့ကိုမောင်တွနဲ့မိတ်ဆွေရဲ့ကိုကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာလဲအန်နုံကောက်ရပါပဲမန္တလေးတိုင်းပသိမ်ကြီးမြို့နယ်ပသိမ်လေးကြီးရွာစနေရ9လ2020ရက်နေ့ကမီးလောင်ခဲ့ပါတယ်တဲ့ဟုတ်ကဲ့ပါအခုကမီးလောင်မှုတွေလည်းများနေပါလေဗီယူဆိုင်တိုင်ကြဖို့ပေါ့နော်အဲ့ဒီမီးလောင်ခဲ့တာဟာမတော်တဆမီးမဟုတ်ဘူးတဲ့ချို့မီးတဲ့ဒီမယားနှစ်ယောက်စကားများရင်မိမဖြစ်သူကအေယိုဒက်စီနဲ့လောင်ပြီးမီးချို့တယ်ဘီပဝင်ကြီးအိနေကအတိမြန်လို့ကြီးကြီးမားမားမီးမလောင်ကျွမ်းခဲ့ပါဘူးဝိုင်းညှင်းကြတယ်ပေါ့နော်ဒါပေမဲ့အဲ့ဒီမိမကအင်ကိုမီးရှို့ဖို့ကြံစီတာဒါနဲ့ဆိုရင်၃ချိန်တောင်ရှိပါပြီတဲ့ပဝင်ကြီးကနောက်ထပ်အခုလိုမလုံနိုင်အောင်သက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုနဲ့ရဲစခန်းကိုတွားပြီးတိုင်ကြားခဲ့ပါတယ်ဒါပေမဲ့သူတို့ကဂျွာအတွက်ပေါ့နော်ဘီလက်မြေအိ50လှူမယ်ဆိုပြီးတော့ကြေးလိုက်ပါတယ်တဲ့ထိရောက်စွာအေးမယူပေးကြပါဘူး
ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အကြောင်းအရာကတော့ဒ
ကိုအောင်အောင်ပါကိုမတို့နဲ့မဆုမြင်မင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါရှင်ကျွန်တော်များလာရှုံမြို့စီမဲမှာတဲ့နွေရာသီတောက်တုံးရေပြက်လက်မှုမရှိစေရေဆိုပြီးတော့ရက်ွက်တရက်ွက်ကိုတုံးရချတခါနှစ်နာရီရေးပေးမယ်အကြအတိလင်းကြောင့်ညာထားပေးမယ်လေတဲ့ကျွန်တော်များနေထိုင်ရရက်ွက်လေးပတ်မှာတော့သုံးလပိုင်း20လေးရက်နေ့တစ်ချိန်လေးလပိုင်း30ရက်နေ့ကတစ်ချိန်နှစ်ချိန်ပဲရေးပေးပါသေးတယ်တဲ့ ဆိုင်ရောက်ဝင်ကြီးကျောင်းတဲ့တကွာလူကြီးမင်းများသိရှိနိုင်ရန်ပြောပြပါအောင်ဗျာကျွန်တော်ကကိုဗစ်-19ကြောင့်အလုပ်အကိုင်မရှိရတဲ့အချိန်ဒီတစီဒီတစီကိုတဲ့တပေါင်းချက်ဝယ်သုံးနေရပါတယ်တဲ့ကျေးဇူးပြုပြီးတော့ဒီစာလေးကိုဖတ်ပြကူညီပေးကြပါဦးတဲ့ဟုတ်ကဲ့ပါဒီစာလေးကိုဖတ်ပြပေးလိုက်ပါတယ်သဆိုင်အားလည်းတက်တည်ပြီးတော့အများဆုံးကူညီနိုင်ပါစေရှင်ဟုတ်ကဲ့ပါကျွန်တော်စီမှာတော
KVA Mahata Alain and Chesaka, Ninyamabia, Leba Nibadi, Chetan Sunyamu, Yabisa Pamyama, Samabia Yijadamia, Sunyamu, Pawanji Emyama, Nizin, Kanzani Jayavadi, Namiawe Unibabi, Pusuraga or the Sayunga Ludmamiagale, the Chimyodongo, and be three subject. Puyigazetamu, Cholo on Puni Java, the Pi, Muibuya came on Sudalu, Piava Madi, the daughter Divi Madison. ဒါဆိုင်ရာလူကြီးမင်းများအေးအေးယူဆောင်ရွက်ပေးနိုင်ပါရဲ့တင်ပြလိုက်ပါသည်ဆိုပြီးရေးလာပါတယ်ခင်ဗျာ။ဟုတ်ကဲ့။ဆွေမရှိမှာနောက်တစ်ယောက်ကတော့အကောင့်တန်ရီယာထူဆန်းပါတယ်။ဒီအတွက်ကြောင့်ဆက်လုံးပေါင်းပြီးဖတ်ပြပေးပါမယ်။ ဒါပေမဲ့ဒီငွေတွေကိုကေဗီဇက်အေရီစီဗီစတဲ့ဘဏ်တွေကတဆင့်ခြေပေးခိုင်းပါတယ်အဲ့ဒီဘဏ်တွေကခြေငွေလာလျှောက်တဲ့သူတွေကိုအချက်လက်အများစွာတောင်းပြီးတော့ပြည့်စုံရင်မချေပါဘူးတဲ့ဒီတော့ဒီငွေတွေကိုမချေဘဲနဲ့ဘာတွေလုပ်ထားပါသလဲတဲ့ဘယ်နေရာတွေမှာအသုံးချသလဲဆိုတာကိုဒီပြပြကတဆင့်မေးပေးပါခင်ဗျာတဲ့အမှန်တရားဦးစားပေးရခိုင်ဆိုတဲ့အကောင့်ရေးလာတာပါကျွန်တော်တို့ရခိုင်ပြည်
ဆယ်အင်္ဂေါင်းများရာအင်္ဂေါင်းများကအိတ်တအင်္ဂေါင်း9000ကျပ်နှုန်းဟောက်ခံနေတာကိုအထက်လူကြီးများသိစေရန်ပြောပြပါတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဖတ်ပေးလိုက်ပါပြီခင်ဗျာဒီလိုတွေကရောကဖြစ်နေလို့တဲ့ကြက်တဲနေသောအချိန်ကာလဒီလိုတအင်္ဂေါင်း9000ကျပ်ကောက်ယူနေတာကိုအထက်လူကြီးများများအကြောင်းကြားပြီးအတိပေးခြင်းပါတယ်ဒါကိုပြောပြပါတဲ့ဟုတ်ကဲ့ကျွန်တော်တို့ဖတ်လိုက်ပါပြီခင်ဗျာ ဟုတ်ကဲ့ပါဆွေမြတ်စီမာတော့အသေးစားငွေချေးတဲ့လုပ်ငန်းအနေနဲ့ပတ်သက်ပြီးတော့ရေးသားထားတဲ့စာရင်းများပါတယ်အခုလည်နောက်တစ်ယောက်ကအောင်ဆိုတဲ့အကောင်ပါမင်္ဂလာပါမဆွေမြတ်ခင်ဗျာတဲ့ဟုတ်ကဲ့မင်္ဂလာပါရှင့်အခု B2 ကိုစာပြောပေးရစီတဲ့အခုအေရီတိုင်းကျောင်းကုန်းမြို့နယ်ကံကလေးအုပ်စုခုနှစ်ရွာမှာတဲ့အခုအချိန်မှာအသေးစားချင်းငွေပေးသူတွေနဲ့ပြည်သူလူထုတွေရဲ့အခက်အခဲတွေ့နေရတယ် ဒါဒီကိုမြင့်တင်ရပါတယ်တဲ့ပြည်သူလူထုကလည်းဒီယောဂါစဖြစ်တဲ့အပေါ်เนาะအခုအချိန်ထိအလုပ်လက်မဲ့ဖြစ်နေရပါတယ်တနေ့စားအတွက်တောင်မနေ့လုပ်ရပါတယ်တဲ့ဒီအချိန်မှာအသေးစားငွေချေးတဲ့သူတွေဟာလည်းပြည်သူတွေကိုငဲ့ညာတင်ပါတယ်အခုတော့အဲ့လိုမဟုတ်ပါဘူးတဲ့မဖြစ်မနေပေးရမယ်ဆိုပြီးတော့ရွာထဲမှာတအိမ်စင်းတအိမ်တက်လိုက်လံတောင်းခံနေပါတယ်တဲ့ခေတ်နိုင်မယ်ဆိုရင်အခုအချိန်မှာလမ
ကျွန်တော်စီမှာတော့လတ်လတ်ဆိုတဲ့အကောက်ပါဘာ။ရန်ကုန်ကပဲကြီးမင်းနိုင်မြို့နယ်တဲ့ဈေးကြီးအနောက်ရပ်ကွက်ကပါ။အေဗီလာအတွက်မီတာကသုံးစားလောက်နီနီကျနေတာ။သက်ဆိုင်ရာကတိအောင်ဖတ်ကြားပေးစီလိုပါတယ်တဲ့။ဒီညဒီလာတော့မီတာကစာရမြားပါနော်။မီတာကပြဿနာတွေပေါ့လေ။မီတာကတွေပုံများနေတဲ့အကြောင်း။ ဒီရောက်တဲ့နေတဲ့အခန်းမှာတဲ့ဒါပေမဲ့ညာလုံးပေါ့အဲကုန်းကိုလုံးဝမသုံးပါဘူးလေလာတိုင်းမီတာကကတန်းအောင်မှာပဲရှိတာပါတဲ့ဒီလကြမှာ9000ကျော်ပါတယ်တော်တော်များသွားတာပေါ့နော်အကြောင်းမလို့မီတာကတွေလည်းခုံပြန်ပြီးများနေတာကိုစစ်ဆေးပေးနိုင်ဖို့ဒေတာပြပလိုက်ရတာပါတဲ့ခင်ဗျာ
Okay, so yes, Sima, now tell got the quack out, ma. So, Robin Long, you are, ma. Deep in on your name, Bang Long, Dita, Bang Long, you, Yakwe Lee, the line mark, but the ma, the Noro A wine day, but even at that I went silo, the Noro A wine is a Pansha, A wine, Ebono, the two A wine, or two material at that I went silo, that she would have done that, how I did it.ชื่อไปเป็นสู้พี่รออกูทีมชื่อไปบ่ยาเด้เอ็งซาวยินบ่ลอไหนโลเปลี่ยนชื่อไปบ่ตัดสายหาตาไม่ชื่อตัวเลยบ่ติเสอะบ่าเด้เฮาแกบ่แม่ตัวสิเซียนยังติชื่อพี่รอเมียต้องชื่อไปไหนบ่ติโลสุดตามไปบ่าเด้โอเคบ่ดีก่อนโนนี่อะก่อนบ่ตะมี้กาเด้ ดาเลยบาเร่ดาวินะออนไลน์บอกกันนี่เว้ยออนไลน์นี่ทุบเปลี่ยนไปบ่สิไม่ปัญญาอุทิธานากูดีบีบีก็เปล่าไปบ่เนาะเต็นนั้นไม่ได้อยากดีอูสุดาเลยสู้เลยยาบาเร่ออนไลน์จัดดาลาเว้ยที่จินดาบาออนไลน์กูสร้างเนี่ยอะตะชาเอาลงเวินไม่รู้ผิดปูเลยเองก็เลยป๊าซิป๊าซิขึ้นไปบาบีเว้ยอ่ะอลุ่มแล้วแม้เลีดิกูตะนาดออาพี่ออนไลน์เลีกูတော့ทุบเปลี่ยนไปบาลูกต้อมมันอัดบาเร่เว้ยอ่ะพี่บาอลุ่มมาไม่ชื่อดีเด้ แล้วเปี่ยวนี่บาบีทีนี้เปี่ยวนี่ได้อาจารย์ปัญญาเยวุ่นนี่ฐานะปัญญาเสียมาตีสิบ่ผับปะไปบ่เนาะสุยีลาบาเลยโอเคเสียมาเลยอนงอกังกาบาเว้ยตัวแลอนิมพอโลบาวเด้ตุกก็รอเอียจ้องแลเนี่ยเอียสังงาแลญาแยกแขวยกกลาบาหมู่เนี่ยยกไรเดต้าจีมาเด้เควายเจ้วายฤวุยเสยาวแจเนี่ยดันตาลงงานฤวุอานาบายเนี่ยป้องพี่รอลุษาณีดาจังตัสสายากะอุบรีเนี่ย อุบรีอะอีอยู่เป็นเจเจมาเลยครับเนี่ยที่พี่ๆยกตาลายมีตาสุดเลยอารมณ์จังมาชนะจ้าว่าสิแล้วก็รอบยาวกลับมาอยู่ในกะปะเนาะเทวันเจวันนี้มูเยเสียงไว้เจนเลยที่ท่านตาลงงานนี่ป้อมยานี่แหละจังดีที่ตาไก่จาลาละวะจนเราสิมาเราเจอเซนสุดเลยก็เอาปะมูยาดีมูจาลาบีพี่รู้เลยนั่นด้วยมาตรงแม่เกินแล้วด้วยยีสูมยองทุกพอบุโยอันนี่บาร์เลย ตั้งแต่ยันดาวินชิดูมีอากาศตีต่อเลยลูกสาวมาปีดาจ่อจีวุเอรียามีอาชีพปอบีเชียนในด้วยเทปุเดียบ้าเลยตัวเบี้ยตุสาราซาดูลีเบอร์บ่เนาะมูจาลาบียี่เมียวนี่ลูกเบี้ยบุดีลาลาบักมีอ่ะ โอเคสมัยสีมาร้อนยังคงตั้งกลับมาอยู่ในอาซาลีจะสามาเว้ตัวเราโมลีกับกังมาบ้างทักทวีวีวีเอคุณยี่บ้านน้องเลย ตั้งกลับมาอยู่เนี่ยสลีมยังสามเนี่ยแกว่าแค่ไหนแล้วมาเลยสักตั้งกลับดูการนี้เลยเอ็มอ่ะอันนี้เนี่ยอันนี้มาแค่ไหนอย่างเช่นนี้บ้างเลยเด็ดจากนี้ที่เอ็งอ่ะสมเด็จเดียร์อันนี้นี่ก็เลยอันนี้ปงหินนี่ปอนอ่ะเนี่ยนี่นะเด็ดจะมาเย่มาเข้าเนี่ยดูเรื่องเนี่ยแต่ที่เหลืออู้ลูกจีเหตุอะไรที่ใครไหนเนี่ยแต่ถ้าจะมาเย่ทานาก็ติอ่ะแล้วมาหมดเลยชีวิตติอ่ะสูบีดอกคุณยี่บีดอกขับไปบ้างโอเคไปเลยบ้าไปเช่น ทีมาร์โรนูนี่ก็เอาไปเว้ยนอกจากเรามาคุยได้ดีตาจีบกับกูมิวเน่เช็คข้อที่อยู่กันที่เดียวได้มาเว้ยกูไปจองซีวายอโลกันนี่มาเก้าหน้าจอตอนนี้ทำไมสาวเราไม่เน่ลงไปในใจอย่างว่าเด็ดเชียงงูพอดีกันเลยไอ้เทียดพอดีเด็ดเป็นยังมาพอดีกันงูเปลี่ยนสับผู้ยี่ดูดีกูพี่อาพี่นี่ว่าเด็ดยอดดูยอดได้ดูเขาอย่างนี้จริงพี่ป่าเด็ดน้องนั่นล่ะเราสองปีไหนยัง แต่สายยานั่งเงาจีเกมยาตีจีเนี่ยเจ้าดูดีมาเปลี่ยนใจไปบ่ายอากูยี่ต้องขันอับปาดีเลยสุดจริงเว้ยที่ใช่ไปบุยี่ลาเลยสาวกเมียโอเคที่มาเราเดียวกันนั้นตัวจ้าวตัวก็รอเมื่อเราว่าทักทูดีบีบีเอเลยจะมาก็รอปกติตายจีตั้งแต่เป็นมิวเน่นี่ว่าเสียงจะจีว่ากับว่าเลยจะมารู้มิวว่ามาเลยเสียงงาละนั่นทำนั่นเสียงยันนี่ก็ ถ้าว่ายังไงยังไงนี่มีหลังมุกเก็บไว้แก่บาร์เลยจีว่าชีวิตวิวัฒนาการจูซาปีโรมีเงินแต่ตาจ้าวันนี้ตามีหลังจ้าปีโรมีกูเอชมีเงินแต่ไหนแก่บาร์เลยจีว่ามาจีว่ามองเห็นจะสิ่งไหนนี่มีอะไรสิบาร์เลยตัวเจ้าอย่างเจ้าเจเนตเจ้าอย่างเราวันนั้นจีว่ามาเลยจีว่ามองเห็นจะสิ่งไหนนี่มีอะไรสิบาร์เลยจะสิ่งไหนนี่ฮะจีว่าเป็นทุกปีเนี่ยจีว่าเอาเฉยมุ่งเนี่ยมีแต่ฐานะรูปเต็มใจเป็นแม่เลยแล้วสองปีจีไม่สิบาร์เลยจะแก
တောင်ထက်ဝါရောင်းဝယ်ရေးဆိုင်လိုပဲပေါ့เนาะလက်ရှိတိုင်းတွေကမီးလောင်ကျွမ်းမှာကတဲ့ကျမတို့ရွာလေးကခဏလေးနဲ့ပြန်ဖြစ်သွားနိုင်ပါတယ်တဲ့ဝါဆိုင်ကိုမီးလောင်တလို့ပဲဒီလက်ရှိတိုင်းကိုမီးလောင်လို့ရှင်ဒါအန်ရဲ့အရင်ကြည့်တယ်ပေါ့เนาะသူကတော့ဒါကြောင့်လည်းကြေးရွာမိခွေးအန်ရဲ့ကွင်းဝေးစီရဲ့အတွက်တဲ့ဒီစာအုပ်အထက်လူကြီးတွေသိရန်တဲ့တော်တော်ဒီပြည်ကရင်ဖတ်စာပေး
တယ်ပေါ့နော်အဲ့ဒီမှာမှစောစောပြောသလိုဝါးဆိုင်နဲ့ဒနိဆိုင်နဲ့တောင်ထမ်းမိုးဆိုင်နေနဲ့ဓာတ်ဆီဆိုင်နေနဲ့ကတ်နေလိုက်လို့ရှိရင်ပူကြောက်ရတယ်ပေါ့လေဟုတ်ကဲ့ကျွန်တော်စီမှာတော့တိန်ဆိုင်ဆိုတဲ့အကောက်ပါခင်ဗျာကျွန်တော်ကအေယာဝီတိုင်းဟင်္ဒရာမြို့နယ်ချင်းဘို့အုပ်စုသဲယူအောင်တပြေကျွန်းကြီးရွာကပါတဲ့ကျွန်တော်သိချင်တာရှိလို့ပါအဲ့ဒါကတော့စာတင်ကျောင်းနေမဖွင့်သေးဘူးဆိုပေမဲ့ကျောင်းနေဖွင့်ရင်ဘယ်တန်းနေကိုပဲတက်ခိုင်းပါလဲခင်ဗျာတဲ့ကျွန်တော်ကြားရတော့တော့ KG တန်းနဲ့သူငယ်တန်းနေကိုဒီနှစ်မှာမဖွင့်ဘူးလို့ကြားနေရတော့အဲ့ဒါဟုတ်လားမဟုတ်ဘူးလားဆိုတာကိုမဆုမြတ်တို့တော့ TV ကနေလို့ဆင်ပြန်လဲပြောချပေးပါရဲ့မြစ်တန်ရက်ခံပါသည်တဲ့ဒီကိစ္စကတော့ကျွန်တော်တို့တည်င်းနေပုံမှန်ထုတ်လွှင့်နေပါတယ်အဲဆိုရဘက်ကလည်းထုတ်နေတယ်ပေါ့နော်ဒီသတင်းတွေကိုကြည့်ရင်သိနိုင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျစီမှာတော့ပခုတ်ကူမြို့နယ်ကရက်ွက်အဲတချို့မှာပေါ့နော်ပြည်ထောင်စာလုပ်ငန်းတွေပေါ်များနေတဲ့အကြောင်းကိုတိုင်ကြားထားတာပါသူကတော့ခိုင်ဆိုးအကောင်ပါပါမကွေးတိုင်းပခုတ်ကူကရိုင်ပခုတ်ကူမြို့နယ်မှာတဲ့ပြည်ထောင်စာအလုပ်ကိုလုပ်ကင်နေတဲ့ရက်ွက်တွေကအစိုးရအဆက်ဆက်သားပြောင်းသွားတဲ့ရက်ွက်တွေကတော့ပြောင်းမသွားပါဘူးတဲ့ခေအဆက်ဆက်ရဲရက်ွက်အုပ်ချုပ်ရေးမှုတွေကိုနိုင်ကြီးပဲကောက်ခံနေကြပါတယ်တဲ့ခေအဆက်ဆက်ကရဲတွေရောရက်ွက်အုပ်ချုပ်ရေးမှုတွေရောကနိုင်ကြီးပဲကောက်ခံနေကြပါတယ်တဲ့တိုင်းသူရှိလို့ဝင်ဖန်လဲကျိုးအကြောင်းကြားထားပုံများတော့နေကလာဖန်တဲ့ရဲတွေလဲကုံစင်အောင်ဖန်လို့မမိပါဘူးတဲ့တကယ်လုပ်နေတဲ့ပြည်ထောင်စာအိမ်ကအိမ်20ဝန်းကျင်ရှိပါတယ်တဲ့ပခုတ်ကူမြို့ရဲ့တရားမဝင်ဒီလိုရက်ွက်ရှိနေတာကျိုးလဲသိခါကြတယ်ရက်ွက်လဲသိခါကြပါတယ်ဒါကြောင့်တဲ့အမှတ်6ရက်ွက်တို့ချက်နှစ်ရက်ွက်မှာရှိတဲ့ပြည်ထောင်စာအိမ်တွေကိုလုံးဝပြောက်သွားအောင်နိုင်ငံတော်အတိုင်းမင်းငန်နဲ့သမရာကြီးတို့မှဆောင်ရွက်ပေးစီခြင်းမှာကြောင့်တဲ့တင်ပြပေးစီခြင်းမှာတဲ့ WWB အဖွဲ့သားများခင်ဗျားတဲ့ဒါကတော့ပခုတ်ကူမြို့နဲ့အမှတ်6ရက်ွက်တို့ချက်နှစ်ရက်ွက်မှာရှိတဲ့ပြည်ထောင်စာအိမ်တွေကိုအမြင်ဆုံးပျောက်သွားအောင်ဆိုပြီးတော့ရေးသားလာတာပါဟုတ်ကဲ့ပါကျွန်တော်စီမှာတော့အေဂရီအကောက်ပါညီမကားရဲ့ရန်ကုန်လိုင်းတာယာကဖြစ်ပါတယ်ညီမပြောချင်တာလေးတစ်ခုရှိပါတယ်အခုအထက်ပိုင်းကား express line တွေပြန်ဖွင့်နေပါပြီပသိန်ကားကြီးတွေလည်းအများပြန်ဖွင့်စီကြပါတယ်ပသိန်ကားမောင်းတဲ့ driver တွေတပည့်ရတွေကားမောင်းသူတွေကိုမှီကိုပြီးဈေးရောက်နေရတဲ့ဈေးတွေဟာ covid-19 ကြောင့်တီမာမကြောက်ရပါဘူးတိတိတ်တိကြပြီးသွေးတိုးသေးကြမှာကြောက်နေရပါတယ်တဲ့ဒါကြောင့်မလို့ ARV တိုင်းပသိန်ကားလိုင်းတွေကိုလည်းစီကန်းနဲ့အညီအမြန်ပြန်ဖွင့်စေချင်ပါတယ်ရှင်။ကူညီပြီးသက်ဆိုင်ရာလူကြီးတွေသိစီဖို့ပြောပြစေချင်ပါတယ်ရှင်ဆိုပြီးရေးပို့လာပါတယ်ခင်ဗျာ။ဆွေမဆီမှာတော့နောက်တစ်ခုကတော့ Diamond Shine ဆိုတဲ့အကောင်ပါပါ။သူကတော့မင်္ဂလာဈေးရဒီကားတွေပိတ်ဆို့မှုနဲ့ပတ်သက်ပြီးတော့ရေးသားထားတာပါ။သူကတော့123လမ်းမင်္ဂလာဈေးကားများကတဲ့စီကန်းမဲ့ပိတ်ဆို့ရထားတာကိုကူညီဖြည့်ရှင်းပေးနိုင်သောအဖွဲ့အစည်းကပါမလဲတဲ့။ဘယ်ကိုတိုင်းရမလဲ။ကူညီပြီးတော့တင်ပြပေးပါ့။နေ့စဉ်စီကံမဲ့ရန်နာမှုကြောင့်လမ်းနေပြည်သူတွေစိတ်မချမ်းမသာဖြစ်ရကြောင်းကူညီပြီးတော့တင်ပြပေးပါ့။ဒါကတော့123လမ်းကလမ်းနေပြည်သူတွေတိုင်ကြားထားတဲ့စာလေးပါရှင့်။ကျွန်တော်စီမှာတော့ဝင်းကေတီဆိုတဲ့အကောက်ပါ။ကျမကတော့ရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်အမှတ်2ရပ်ကွက်ကျန်းစစ်သားလမ်းဆွယ်မှာနေပါတယ်။2019-2020ဘတ်ဂျက်နဲ့ဒဏ်များစတင်ခင်းရမှာကျမတို့တလမ်းသာခြံလှမ်းခင်းချင်းခံရရပါတယ်တဲ့အကြောင်းကတော့တဲ့နှစ်ရက်ကွအုတ်ချုပ်ရည်မှုနဲ့မချင်းခံပါတဲ့ဒါပေမဲ့လည်းကိုနဲ့မတက်လို့ခြံပြီးလမ်းခင်းနေဆိုတာခလေးဆန်တယ်လို့အာနာကိုမိမိကျိုးအတွက်300ရောက်ပါတယ်ဝင်းကြီးချုပ်နဲ့လမ်းဆိုင်ရာကော်မတီတို့သိရှိအောင်ဖတ်ကြားပေးစီခြင်းပါတယ်ရှင်ဆိုပြီးရေးပို့လာပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာတော့ ARI တိုင်းရစာလေးတစ်စောင်ပေါ့နော်သူကတော့လာရိတ်ချူအကောင်ပါARI တိုင်းဒေသကြီးဖြာပုံမြို့နယ်ကစောင်းရွာမအုပ်စုကြေးရခွင့်ပြုရေးအတွက်နိုင်ငံတော်မှညာစင်းရောင်ငွေ300ထုတ်ပေးခဲ့ပါတယ်တဲ့28ရက်တလ2020မှာပြန်လည်ပေးဆက်ခဲ့ပေမဲ့လည်းယနေ့အချိန်ထိပြန်လည်ထုတ်ပေးခြင်းမရှိတဲ့အပေါ်မှာပြည်သူများနှစ်နာပြီးတော့ကြေးရခွင့်ပြုရေးအတွက်လည်းတလလျင်300,000တစ်ဖြင့်သက်ဆိုင်ရာလူကြီးများသိအောင်ပြောပြပေးစီကြပါရရှင်တဲ့အခုကာလမှာငွေကြေးအခက်အခဲတွေလည်းရင်ဆိုင်နေရတဲ့အတွက်ကြောင့်ပေါ့နော်ဒီပစံလေးတွေကိုပြန်လည်ထုတ်ပေးစီခြင်းလို့ပေါ့နော်ညရိတ်လာရိတ်ချိုးဆိုတဲ့အကောင့်ကရေးသားလာတာပါ
ဒီမှာတော့အန်တော့ကောက်ပါဒါလည်းအရာဝေးတိုင်းရပါပဲဘုကလေးမျိုးတုံးရက်ကွက်စကောလမ်းဖုန်ကြီးကြောင်းရှိပါတဲ့စီကမ်းမဲ့ဆုံးပြကြတယ်အမိုက်ပုံကြီးရတနေ့တခြားကြီးမလာပြီလမ်းပေါ်သူရှန်ကြလေးရှိပါတယ်တဲ့ဆိုအမိုက်ပုံမှာအနက်များလမ်းတဲ့နေအများနဲ့လမ်းသွားလမ်းလမ်းများများစွာဆိုးွားစွာခံစားနေရပါတယ်ဒီပေမှာကားများဖြတ်သွားဖြစ်လာလုတ်တော်လေတခါမှတင်းဆဲခြင်းမရှိပါလမ်းနဲ့ကဲ့ရဲ့အင
ဘုံအားအပြီးတိုင်ဖယ်ရှားဒီလိုပါတယ်တာဝန်ရှိသူများအားပြောပြပေးပါအောင်နော်အားကိုးပါတယ်ဆိုပြီးတော့ဒီလာတာပါခင်ဗျာဟုတ်ကဲ့ပါစမြတ်တို့ရဲ့ Talk to TVB အစီအစဉ်ကိုအချိန်တိုင်းတာတစ်ခုကြောင့်ဒီမှာပဲရန်နာလိုက်ပြရစီရှင်ဒီအစီအစဉ်ကိုလေးပေးပို့လာသူအားလုံးနဲ့ကြည့်ရှုသူအားလုံးကိုအထူးကျေးဇူးတင်ပါတယ်ဒီတစ်ပတ်အစီအစဉ်မှာတော့ကျွန်မစမြတ်နဲ့အတူကျွန်တော်မောင်တူးတို့ကပါဝင်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ